ဒီနေ့သူဟာကျွန်တော်ကိုတေလူမျိုးပါဖြစ်နေတဲ့ဩစတြေးလျကြောက်ပူစွန်တကောင်ထုတ်ပေးလိုက်ပါတယ်ဒါဟာနှစ်ပေါင်းများစွာခင်မင်လာတဲ့တန်ရောစင်ကိုစော်ကားလိုက်တာပါပဲဖောက်တဲ့ဟောင်းတယောက်အနေနဲ့ကျွန်တော်ဟာကောင်းသောစေတနာနဲ့ပဲသူ့ကိုပြောလိုက်ပါတယ်ဒီနေ့ကျွန်တော်အိမ်မှာအရေးကြီးတဲ့ဧည့်သည်တွေရှိလို့လက်ဆက်ပြီးအသက်ရှင်နေတဲ့ကြောက်ပူစွန်တကောင်နဲ့ပဲလဲပေးပါဒါဆိုရင်အရင်ကကိစ္စတွေကိုကျွန်တော်မေ့ပေးလိုက်ပါမယ်မင်းကဘာကောင်းမို့လို့ရွေးချယ်ပြီးအပြစ်တင်နေရတာလဲဒီမှာငါဟာနေ့တိုင်းပင်လယ်စာတန်ချိန်ပေါင်းများစွာရောက်နေတာမင်းရဲ့အော်ဒါလေးတစ်ခုလောက်မရှိလဲငါမှဘာမှမဖြစ်ဘူးတကယ်လို့မင်းမှပေးစရာပတ်စံမရှိရင်ထွက်သွားလိုက်သူဟာတစ်ချက်တည်းနဲ့တင်အလွန်မင်းမောက်မှတိုင်းဆိုင်နေခဲ့ပါတယ်တာမန်ဖောက်တဲ့တယောက်ကိုနှင်ထုတ်လိုက်တယ်လို့သူထင်နေပေမဲ့တကယ်တော့သူဟာလွန်ခဲ့တဲ့9နှစ်လုံးသူ့ကိုကန်ကောင်းချင်းတွေပေးခဲ့တဲ့သူကိုနှင်ထုတ်လိုက်မိမှန်းမသိခဲ့ပါဘူးကျွန်တော်နာမည်ကလီဝေမင်းပါဒီဒေတာမှာနာမည်အကြီးဆုံးပင်လယ်စာစားတောက်ဆိုင်ရဲ့အကြီးအကဲဖြစ်ပြီးတကုံစီးစားတောက်ဆိုင်ရဲ့တကယ်ပိုင်ရှင်ပါဒီလောကထဲမှာလူတိုင်းကကျွန်တော်ကိုမစ္စတာလီလို့ရိုးရိုးသေးသေးခေါ်ကြပါတယ်ဒါပေမဲ့ကျွန်တော်ကတော့ဝစ်စုံပြေးဝတ်ပြီးလူကြီးလူကောင်းဟန်ဖမ်းရတာကိုမကြိုက်ပါဘူးကျွန်တော်မှာတရားဝင်ညစာစားပွဲတွေမရှိတဲ့အချိန်မျိုးမှာအင်ဂျီအဟောင်းလေးတစ်ထည်ကိုဝတ်ပြီးတဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးအိတ်လေးတစ်လုံးနဲ့ပင်လယ်စာဈေးတွေတဲကိုအေးလူလူလှည့်ပတ်သွားတတ်ပါတယ်စားတောက်ကုန်လုပ်ငန်းရဲ့ဝါရင်တယောက်အနေနဲ့ပင်လယ်စာလောကတွေကလက်ကွက်တွေအားလုံးကိုကိုယ်တိုင်ကိုယ်ကြသိရှိနားလည်ဖို့လိုအပ်ပါတယ်လွန်ခဲ့တဲ့9နှစ်ကဒီဈေးထဲမှာမယိုးသားတဲ့သူတွေနဲ့ပြည့်နေခဲ့ပါတယ်အဲ့ဒီအချိန်တုန်းကဝန်ရံဟာသူ့ရဲ့ဈေးဆိုင်လေးကိုစတင်ဖွင့်လှစ်ကာစားလူတစ်လေးဖြစ်ပြီးယိုးသားလုံးနာကြောင့်လုပ်ဖို့ကိုင်ဘက်တွေရဲ့ဝိုင်းပယ်ခြင်းကိုခံနေရတဲ့သူပါခရီးဝယ်နေတဲ့အဖွားကိုတယောက်ကိုအလေးချိန်အတိအကျပေးနိုင်ဖို့အတွက်သူဟာအရှုံးခံပြီးရောင်းပေးခဲ့တာကိုကျွန်တော်ကိုယ်တိုင်မြင်တွေ့ခဲ့ရပါတယ်သူဟာရိုးသားပြီးယုံကြည်ထိုက်သူတယောက်ဖြစ်တာကြောင့်ရေရှည်စည်းဝါးဖက်လုပ်ဖို့အကောင်းဆုံးသူဖြစ်မှန်းကျွန်တော်သိမြင်လိုက်ပါတယ်ပြန်ရောက်တဲ့အခါဝယ်ယူရေးဒါရိုက်တာကိုကျွန်တော်ပြောလိုက်ပါတယ်ဝယ်ရန်ဟာရိုးသားတဲ့သူဖြစ်ပြီးနောက်ကျောင်းရာဇဝင်မကောင်းတာမျိုးလည်းမရှိဘူးသူ့ကိုတိတ်တဆိတ်ထောက်ပံ့ပေးပြီးသူကြီးပွားလာအောင်ကူညီပေးလိုက်ပါလို့ဒီစကားအနေငယ်ကြောင့်ပဲစားတောက်ဆိုင်ရဲ့နေ့စဉ်အမှားစား80%ဟာဝမ်ရန်ရဲ့ဆိုင်ကိုရောက်ရှိသွားခဲ့ပါတယ်သူ့ကိုနောက်ွယ်ကနေကျွန်တော်ထောက်ပံ့ပေးနေတယ်ဆိုတာကိုသူလုံးဝမသိခဲ့ပါဘူးသူကတော့တကုံစီးစားတောက်ဆိုင်လိုဆိုင်ကြီးနဲ့ဝယ်ယူရေးအရာရှိကိုချိတ်ဆက်မိလို့ရုတ်တရက်ကန်ကောင်းသွားတယ်လို့ပဲထင်နေခဲ့တာပါ9နှစ်အတွင်းမှာတင်သူဟာလမ်းဘေးဈေးတဲ့ဘဝကနေစိန်ခံကားစီနိုင်တဲ့တတိတယောက်ဖြစ်လာခဲ့ပါတယ်ဒါပေမဲ့လူတွေဟာချမ်းသာလာပြီးမောက်မာမှုတွေဝင်လာတဲ့အခါမှာတော့သူတို့ရဲ့အတိတရားနဲ့ယူသားမှုတွေကိုလုံးဝဆုံးရှုံးသွားတတ်ကြပါတယ်မနေ့ကညနေပိုင်းမှာကျွန်တော်ကတငယ်ချင်းဟောင်းတယောက်ကိုအိမ်မှာအခန့်ချင်တာကြောင့်ဝမ်ရန်ရဲ့ဆိုင်ကိုအေးဆေးဆေးသွားခဲ့ပါတယ်ဝမ်ရန်ဟာတက်တောင့်တက်တာရှိတဲ့ထိုင်ကုန်ကြီးပေါ်မှာခြေထောက်ချိတ်ထိုင်ပြီးတစ်ကြားသီးခွန်တွေကိုခွာနေခဲ့ပါတယ်ကျွန်တော်ကိုမော့ကြည့်ဖို့တောင်သူစိတ်မဝင်စားခဲ့ပါဘူးဟေးလူကြီးမင်းလီငါစီကပစ္စည်းတွေကိုအမျက်ထုတ်ဖို့နောက်တစ်ခါထပ်လာပြန်ပြီလားဒီနေ့ကျွန်တော်ဩစတြေးလျကြောက်ပူစွန်တကောင်လိုချင်တဲ့အိမ်မှာအရေးကြီးတဲ့ဧည့်သည်တွေရှိလို့ကျွန်တော်အတွက်အကောင်းဆုံးတကောင်ကိုရွေးပေးပါဝမ်ရန်ကကျွန်တော်ကိုမကြည့်ဘဲနဲ့လက်ဟန်ချေဟန်ပြလိုက်တဲ့အခါသူ့ရဲ့လက်ထောက်ကထူထဲတဲ့အနက်ရောင်ပလတ်စတစ်အိတ်တစ်လုံးကိုယူပြီးကြောက်ပူစွန်နဲ့အတူရေတွေကိုပါအိတ်ထဲမညမတာထည့်လိုက်ပါတယ်ပြီးတော့ electronic အလေးချိန်စက်ပေါ်ကိုဝုန်းကနေတင်လိုက်ပါတယ်ကျွန်တော်အိတ်ကိုစောင့်ကြည့်လိုက်တဲ့အခါအိတ်ထဲကထက်ဝက်နီးပါးဟာတမင်ထည့်ထားတဲ့ပင်လယ်ရေတွေဖြစ်နေပါတယ်ကြောက်ပူစွန်ကလည်းအားရင်ကုန်ခန်းနေပြီးအသက်ရှင်လှုပ်ရှားမှုလုံးဝမရှိတော့ပါဘူးရေတွေရောထားလို့လက်ဆက်မှုမရှိတာကိုဘယ်သူမှမဆိုမြင်နိုင်ပါတယ်ဒါတွေအားလုံးပေါင်းလိုက်ရင်3ပေါင်နဲ့2အောင်စရှိတယ်ယူရို2000ကျတင်မယ်ကုတ်ကိုဖတ်ပြီးအခုပဲပေးချေလိုက်ငန်းကြည့်နေတဲ့ပင်လယ်ရေတွေတစ်ဆက်ဆက်ကျနေတဲ့အိတ်ကိုကျွန်တော်ကြည့်လိုက်ပါတယ်ငါနှစ်တာခင်မင်မှုကိုထောက်ထားပြီးကျွန်တော်ကရင်ရင်ကြီးနဲ့ပဲသူ့ကိုပြောလိုက်ပါတယ်1ဒီကြောက်ပူစွန်ကအသက်မပါသလိုဖြစ်နေတယ်ပြီးတော့မင်းအိတ်ထဲကိုရေတွေအရန်ထည့်ထားတယ်နော်တာမန်ချိန်ဆိုရင်ကျွန်တော်ဂရုမစိုက်ပေမဲ့ဒီနေ့အရေးကြီးတဲ့ဧည့်သည်တွေရှိလို့ပါကျေးဇူးပြုပြီးဒါလေးကိုလက်ဆက်ပြီးလှုပ်လှုပ်ရှားရှားရှိနေတဲ့ကြောက်ပူစွန်တကောင်နဲ့လဲပေးပါအောင်ဒီလိုရင်ရင်ကြီးကြီးအကြံပြုစကားလေးကြောင့်ပဲဝမ်ရန်ဟာတကြားသီးခွန်ခွာနေတာကိုရုတ်တရက်ရက်လိုက်ပါတယ်ဘာရေတွေအများကြီးပါနေတယ်ဟုတ်လားကြောက်ပူစွန်ကမလက်ဆက်ဘူးဟုတ်လားဝမ်ရန်ဟာဝုန်းကနေထရက်လိုက်ပြီးကြောက်ပူစွန်နဲ့ရင်ညစ်ပတ်တွေပါတဲ့အိတ်ကိုကျွန်တော်အပေါ်ကိုတိုက်ရိုက်လွှင့်ပစ်လိုက်ပါတယ်ပင်လယ်ရင်ညစ်ပတ်တွေကကျွန်တော်ရဲ့အင်ဂျီဟောင်းလေးတစ်ထည်လုံးကိုဆူရွှဲသွားစေပါတယ်မင်းအုံနောက်ထဲကိုပင်လယ်ရေတွေဝင်သွားပြီလားစကားမပြောခင်ကိုအရင်ကြည့်အောင်မင်းဝတ်ထားတဲ့အဝတ်စားတွေအားလုံးပေါင်းမှယူရို200တောင်မတန်ဘူးအများနဲ့အသေးဖွဲပစ္စည်းလေးတွေပဲဝယ်ပြီးကို VIP ဖောက်တယ်ကြီးလို့ထင်နေတာလားငါဟာဆိုင်ကြီးတွေကိုတနေ့ကိုတန်ချိန်ပေါင်းများစွာပို့နေတာမိနစ်ပိုင်းတွင်းမှာယူရိုထောင်ပေါင်းများစွာရှာနေတာမင်းရဲ့ပတ်စံလေးအနှဲငယ်လောက်ကိုငါဂရုမစိုက်ဘူးကြောက်ပူစွန်ကဒီတိုင်းပဲယူရင်ယူမယူရင်လည်းထားခဲ့မလို့ချင်းရင်အခုချက်ချင်းထွက်သွားလိုက်တော့မင်းကဘလို့ကောင်းမို့လို့ဒီမှာလာပြီးဟန်ဖမ်းနေရတာလဲစင်းရဲသားကောင်ရဲ့ကျွန်တော်ဟာပင်လယ်ရင်ညစ်တွေဆူရွှဲနေတဲ့ကျွန်တော်ရဲ့အင်ဂျီကိုကြည့်ပြီးဘာစကားမှမပြောဘဲငြိမ်နေမိပါတယ်ဈေးတွေကဈေးတဲ့ပေါင်းများစွာရဲ့ရှေ့မှာသူဟာကျွန်းတော့ကိုစင်းရဲသားလို့ခေါ်ပြီးစော်ကားခဲ့ပါတယ်ကျွန်တော်9နှစ်လုံးထောက်ပံ့ပေးခဲ့တဲ့သူစီကနေဒီလိုဆိုးရွားတဲ့အခြေအနေမျိုးကိုဘယ်သူမှမကြုံကျင်ကြပါဘူးအဲ့ဒီလိုအင်မတန်စိတ်နှောက်ယှက်ဖြစ်စရာကောင်းနေတဲ့အချိန်မှာပဲဈေးရဲ့ထောက်တနေရာကနေအမျိုးသမီးတယောက်ရဲ့နူးညံ့တဲ့အတန်ကိုကြားလိုက်ရပါတယ်မစ္စတာဝန်လူတွေကိုဒီလိုမဆက်ဆံတင်ဘူးလေဒါဟာအရန်ကိုအနိုင်ကျင့်လွန်းရရောက်ပါတယ်ဘယ်သူလဲဆိုတာသိဖို့ကျွန်တော်ခေါင်းလဲကြည့်လိုက်ပါတယ်ဒါဟာဈေးထောက်မှာကနန်းရောက်နေတဲ့ဒေါ်လေးလူပဲဖြတ်ဖြစ်ပါတယ်သူမဟာသားဖြစ်သူကိုတကိုယ်တည်းကျွေးမွေးပြုစုနေတဲ့မိခင်တယောက်ဖြစ်ပြီးအရန်ကိုရိုးသားကဘယ်သူနဲ့မှပြဿနာမရှာတတ်တဲ့သူပါသူမဟာဝန်ရံနဲ့သူ့အပေါင်းပါတွေရဲ့ဖိနှိပ်မှုကိုအမြဲခံနေရတဲ့သူဖြစ်လို့လက်နှစ်ဖက်ကိုသူမရဲ့ခါးစည်းဝတ်လေးမှာပုတ်တက်ရင်စိုးရင်တကြီးနဲ့တက်တိမွေးပြီးအနာကိုချင်းကပ်လာပါတယ်လူကြီးမင်းလီဟာရှင်နဲ့တိလာတာနှစ်ပေါင်းများစွာရှိပြီးပဲရှင်းဆိုင်မှာအမြဲတမ်းဝယ်ယူပြီးရှင်ကိုထောက်ပံ့ပေးခဲ့တာပဲမကောင်းတဲ့ကြောက်ပူစွန်ကလူတွေကိုဒုက္ခပေးနိုင်တယ်လေကြကျေးဇူးပြုပြီးလက်ဆက်တာလေးတစ်ကောင်နဲ့လဲပေးလိုက်ပါနော်ဟာမင်းကိုဘသူကဝင်ပါခိုင်းလို့လဲမင်းလည်းအသက်ဆက်ဖို့အတွက်ဒါတွေလိုက်ရောက်နေရတာပဲမဟုတ်လားပတ်ဆက်ပိတ်ပြီးမင်းရဲ့ကနန်းတွေကိုပဲဆက်ရောက်နေစမ်းငါစကားတခွန်းနဲ့မနှက်ဖြန်မင်းဒီဈေးမှာဆိုင်ဖွင့်လို့မရအောင်လုပ်ပြလိုက်မယ်ကိုရွာကိုပြန်ပြီးငါတို့ကိုလာမနှောက်ရှက်နဲ့တော့
ဒေါ်လေးလူဟာဒေါသနဲ့အရှက်ရမှုကြောင့်မျက်နှာတစ်ခုလုံးနီးမြန်းသွားပါတယ်။ပါဇက်ကိုဟားလိုက်ပေမဲ့ဘာတစ်ခုမှပြန်မပြောနိုင်ခဲ့ပါဘူး။သူမဟာတိမ်မွေးတဲ့အမျိုးသမီးတစ်ယောက်ဖြစ်လို့မျက်ဝန်းမှာမျက်ရည်တွေပြည့်လာပြီးမအောက်နိုင်တော့ပဲလူတွေအားလုံးရဲ့ရှေ့မှာငိုချလိုက်ပါတော့တယ်။တခြားဈေးသည်တွေကတော့ဘာစကားမှမပြောဘဲခေါင်းငုံနေကြပါတယ်။ဈေးထဲကအနိုင်ကျင့်ပို့ကြသူကိုဘယ်သူမှရင်မဆိုင်ရကြပါဘူး။ငွေလက်ခံရရှိမှုယူရို2000အင်းနောက်ဆုံးတော့မင်းမှာအတိတရားလေးနည်းနည်းရှိလာပြီပဲမစ္စတာဝမ်မင်းအကောင့်ထဲကိုပတ်စံရောက်သွားပါပြီ။ဒါဟာမင်းဆိုင်မှာငါပင်လယ်စာဝယ်တာနောက်ဆုံးအကြိမ်ဖြစ်လိမ့်မယ်